ပါလီစာဝါဒီကနေ့ဧပြီလ26ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေမြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ဘူတိရောင်မောင်တော်ကားလမ်းမှာစစ်လက်နက်ရိခါတွေတင်ဆောင်လာတဲ့ကားသုံးစီးကိုအရခတ်တတော် AA ကတင်ပိုက်လိုက်တဲ့သတင်းကြောက်ပြုံမြို့နယ်စနေမြို့မှာစစ်ကောင်စီကဂျက်ဖိုက်တာနဲ့ပုံကျဲတိုက်ခိုက်လို့ရွာသားတစ်ယောက်နှလုံးရက်သေဆုံးပြီးတော့၄ယောက်ဒဏ်ရာရရှိသွားတဲ့သတင်းပန်ရဲမြို့နယ်မှာအရခတက်တော်နဲ့စစ်ကောင်စီတပ်တို့အကြား၃ရက်ဆက်တိုက်တိုက်ပွဲတွေပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်သားတွေအကြားဆုံးများခဲ့တယ်ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘူတိရောင်မောင်တော်ကားလမ်းမှာစစ်လက်နက်ရိခါတွေတင်ဆောင်လာတဲ့ကားသုံးစီးကိုအရခတက်တော်ကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးသိမ်းပိုက်လိုက်နိုင်တယ်လို့သတင်းရရှိပါတယ်။မနေ့ကမနေ့9နာရီလောက်မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပြီး17နာရီကျော်လောက်မှာတော့အဲ့ဒီလမ်းကိုစစ်ကောင်စီကဂျက်ဖိုက်တာတွေနဲ့နှစ်ကြိမ်တိတိလာရောက်ပုံကျဲတိုက်ခိုက်ခဲ့တယ်လို့မြန်မြန်ဒေသခံတွေကပြောပါရယ်။အဲ့ဒီကား3စီးကိုတပ်တော်ကမိုင်းဆွဲတိုက်ခိုက်မှုအတွင်းမှာထိခိုက်ကြဆုံးမှုတွေရှိခဲ့တယ်လို့သိရပေမဲ့နရင်းစရာအနေနဲ့အတည်မပြုနိုင်သေးပါဘူး။မောင်တော်လေးမိုင်အခြေဆိုင်နေချာဆောင်တပ်ဖွဲ့ခွဲနာခခနှစ်ကိုလည်းအရခတပ်တော်ကဒရုန်းတွေနဲ့ပုံရှားတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်စစ်ကောင်စီတပ်အင်အားအလုံးအရင်တိုးချထားတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဧပြီလ24ရက်နေ့ကလည်းအရခတပ်တော်ထိန်းချုပ်ထားတဲ့ဘူတိရောင်မောင်တော်ကားလမ်းပေါ်မှာနှစ်ဖက်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ကအတွေ့လိုက်ဒုံးတွေနဲ့ဆက်တိုက်ပစ်ခတ်မှုတွေရှိခဲ့တယ်လို့ဂျက်လီယင်တွေနဲ့လည်းလာရောက်ပုံကျဲတိုက်ခိုက်ခဲ့ပါသေးတယ်။ကြောက်ပြုံမြို့နယ်စနေတိုက်နယ်မှာစစ်ကောင်စီကဂျက်ဖိုက်တာနဲ့ပုံကျဲတိုက်ခိုက်လို့ရွာသားတစ်ယောက်နှလုံးရက်သေဆုံးသွားခဲ့ပြီးလေးယောက်တည်းရာရရှိသွားခဲ့တယ်လို့ဖုန်းတော်ကြီးကြောင်းတဲ့နေအိမ်တွေထိခိုက်ပျက်စီးမှုရှိခဲ့ပါတယ်။မနေ့ကဧပြီလ25ရက်နေ့မွန်းလွဲ3နာရီကျော်လောက်မှာစနေမျိုးအနီးပတ်ဝန်းကျင်ကကြေးရွာတွေကိုတိုက်ပွဲတစ်စုံတစ်ရာဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီတပ်ကဂျက်ဖိုက်တာနဲ့နှစ်ကြိမ်လာရောက်ပုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဂျက်ဖိုက်တာနဲ့လာရောက်ပုံကျဲခဲ့လို့စနေတိုက်နယ်သစ်ကတော်ကြေးရွာကရွာသားတစ်ယောက်နှလုံးရက်ကသေဆုံးခဲ့ရပြီးလေးပုံကျောက်ကြေးရွာမှာလည်းလူငယ်နေရအပါအဝင်ဒေသခံ၄ယောက်တည်းရာရရှိခဲ့ပါတယ်။နောက်ပြီးဖုန်းတော်ကြီးကြောင်းတဲ့နေအိမ်တွေဟာလည်းထိခိုက်ပျက်စီးသွားတယ်လို့အမျိုးသမီးတစ်ယောက်ကပြောပါတယ်။နောက်ပြီးတွဲရှရွာမှာလည်း drone ပုံးတွေနဲ့လာရောက်ကျေးရှာတိုက်ခိုက်ခဲ့တာကြောင့်နေအိမ်၃လုံးပျက်စီးသွားခဲ့ရပြီးဇင်ရှောင်းပင်လယ်ပြင်အတွင်းမှာရန်နာထားတဲ့ဇန်နေပြီကလည်းလက်နက်ကြီးတွေနဲ့ပစ်ခတ်တဲ့အတွက်ကြီးစားထိမှန်ပြီးရွာသစ်ကေကြီးရွာမှာနှွားတွေထိခိုက်သေးဆုံးမှုရှိခဲ့တယ်လို့သိရပါတယ်။ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ကြောက်ပြူမျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းတယောက်ကတော့ပြည်သူတွေကိုတစားခံလုပ်ပြီးအေးအေးကိုချင်းချောက်ချင်တာဖြစ်တယ်လို့သုံးသပ်ပါတယ်။ရခိုင်ပြည်နယ်တောင်ပိုင်းတန်ရွှဲမျိုးနဲ့ကပရိရေကောင်းတဲ့ဒေါ်မြကြီးရွာအနီးတစ်ဝိုက်မှာအရခတက်တော်နဲ့စစ်ကောင်စီတပ်တို့အကြား၃ရက်ဆက်တိုက်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သားတွေအကြအဆုံးတွေများခဲ့တယ်လို့ဒဏ်ရာရရှိနေတဲ့စစ်ကောင်စီတပ်သားတွေကိုတန်ရွှဲစေယုံတန်ခါဆောင်မှာတိုးတိုးတိတ်တိတ်စေကုသပေးနေတယ်လို့သိရပါတယ်။တိုက်ပွဲအတွင်းကြဆုံးသွားတဲ့ဘူကြီးတယောက်ရဲ့အလောင်းကိုရေကောက်ကြီးရွာဖုံတော်ကြီးကျောင်းမှာတကြိုခဲ့ပြီးတခြားအလောင်းတွေကိုသွားကောက်ရမှာအေးအေးကပြစ်ခတ်တဲ့အတွက်မကောက်နိုင်ခဲ့ဘူးလို့ရွှေလေးကြီးရွာသားတယောက်ကပြောဆိုပါရယ်ဒီကိစ္စနဲ့ပတ်သက်ပြီးနရင်းစရာသတင်းဌာနအနေနဲ့တိရှအတည်ပြုနိုင်တာမျိုးတော့မရှိသေးပါဘူးတထင်းရှောင်းရေအားလျက်စစ်စီမံကိန်းမှာတက်ဆွေးနေတဲ့စစ်ကောင်စီဗျူဟာကိုအရခတက်တော်အေးအေးကထုတ်စစ်စင်တက်ခတ်လျက်ရှိရမှာစစ်ကောင်စီတပ်သားအယောက်40လောက်ကြဆုံသွားပြီးတရားရရှိသူတွေကိုတော့ဧပြီလ4ရက်နေ့မှာတန်ရွှေစေယုံကြီးကိုပို့ဆောင်ခဲ့ရတယ်လို့ဒေသခံတွေစီကနေသိရပါဗျ။လက်ရှိမှာဒေါ်မြပရစ်ကြီးွာတွေကဒေသခံတွေကိုအရခတက်တော် AA ကစေဘေးရှောင်ဖို့ပန်ကြားထားပြီးတတိယဆောင်ရီအားလျက်စစ်စီမံကိန်းအနာကကျောင်းကုန်းကြီးွာသားတွေကတော့မနေ့ကဧပြီလ25ရက်နေ့မှာတင်ဆောင်သွားကြပြီလို့သိရပါဗျ။ဧပြီလ23ရက်နေ့ကဘင်္ဂလားဒေ့ရှ်နိုင်ငံသား183ယောက်ကိုမြန်မာဘက်ကိုပြန်ပို့ပြီးနောက်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုစစ်ရှုံးလို့ထွက်ပြေးသွားကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်285ယောက်ကိုမြန်မာနိုင်ငံကိုပြန်ပို့လိုက်ပါတယ်။ပြန်ပို့ခံလိုက်ရတဲ့စစ်ကောင်စီတပ်သား285ယောက်အထဲမှာ261ယောက်ဟာနေချောင်တပ်သားတွေဖြစ်ကြပြီးတော့ကျန်တဲ့လူတွေကတော့စစ်ကောင်စီတပ်သားတွေနဲ့လာဝကတွေဖြစ်ကြတယ်လို့သိရပါတယ်။သူတို့ကမနေ့ကရေချောင်းကနေတဆင်းမြန်မာဖက်ချန်းကိုပြန်လည်လွှဲပြောင်းပေးကြတာဖြစ်တယ်လို့ဘင်္ဂလားဒေ့ရှ်နေချာဆောင်ရေတပ်ဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံကဘင်္ဂလားဒေ့ရှ်သတင်းမီဒီယာတွေမှာပြောဆိုထားပါတယ်။ဒီစစ်ကောင်စီတပ်သား285ယောက်ဟာမောင်တော်မြို့နယ်မြောက်ပိုင်းမှာအေးအေးနဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းစစ်ရှုံးပြီးဘင်္ဂလားဒေ့ရှ်နေမြေပိုင်နဲ့အတွင်းကိုထွက်ပြေးခုန်လုံသွားကြတဲ့သူတွေဖြစ်ပါတယ်။
စစ်တွေမျိုးအကျဉ်းထောင်ကဘင်္ဂလားဒေ့ရှ်နိုင်ငံသားအယောက်123ခုနှစ်ဆက်3ယောက်ကိုတော့ဧပြီလ၂၃ရက်နေ့မှာနေရပြန်ပို့ခဲ့ပြီးအခုစစ်ကောင်စီတပ်သားတွေကိုပြန်ပို့ရာဟာနှစ်ဖက်နေချောင်းဆောင်တပ်ဖွဲ့ဝင်တွေညှိနှိုင်းပြီးပြန်ပို့ရာဖြစ်တယ်လို့လည်းသိရပါတယ်ရှင်။ ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ရှင်းပြနယ်မင်းတပ်မြို့နယ်တိုင်းငယ်နှစ်ကဝမ်မတူဆေးယုံကိုစစ်ကောင်စီကမနေ့ကည7:00လောက်မှာဂျက်ဖိုက်တာ၄ယာဉ်တွေနဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့စီဒီအမ်မင်းတပ်ကသတင်းထုတ်ပြန်ပါတယ်။ပုံကျဲတိုက်ခိုက်မှုကြောင့်စေကူတမှုခံယူ
ူးဆေးရော့အပြင်အယက်သားပြည်သူတွေနေထိုင်တဲ့တခြားနေရာတွေကိုလည်းလေကြောင်းတိုက်ခိုက်မှုတွေရှိခဲ့ပြီးထိခိုက်မှုအသေးစိတ်ကိုတော့မသိရှိရသေးဘူးလို့သတင်းတွေမှာဖော်ပြကြပါတယ်ရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့ပြင်းထန်တဲ့အပူလိုင်းဟာအခုသတင်းပတ်အတွင်းတောင်အာရှနဲ့အရှေ့တောင်အာရှဒေသတချို့ကိုဖျက်ကျော်ဝင်ရောက်ခဲ့ပါတယ်။ထိုင်းနိုင်ငံမှာအပူဒဏ်ကြောင့်အခုနှစ်အတွင်းလူ30ထက်မနည်းသေဆုံးခဲ့တဲ့အတွက်ထိုင်းအစိုးရကဒီကနေ့မှသတိပေးချက်အသစ်ထုတ်ပြန်ခဲ့တယ်လို့ CNN ကသတင်းဖော်ပြပါရယ်အပူချိန်52ဒီဂရီစင်တီဂရိတ်အထက်မြင့်တက်လာနိုင်တဲ့အကြောင်းခံမှန်းထားမှုတွေကြောင့်ဘန်ကောက်မြို့တော်အာနာပိုင်တွေကပြင်းထန်တဲ့အပူဒဏ်လွန်ကဲမှုသတိပေးချက်ကိုထုတ်ပြန်လိုက်တာလည်းဖြစ်ပါရယ်အပူချိန်အလွန်ပြင်းထန်တဲ့အပူလိုင်းဟာအခုသတင်းပတ်အတွင်းတောင်အာရှနဲ့အရှေ့တောင်အာရှဒေသတချို့ကိုဖျက်ကျော်ဝင်ရောက်ခဲ့ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံမှာလည်းမိုးရွာဖို့အတွက်ဝက်ပြုတ်စုတောင်းမှုတွေပြုလုပ်ခဲ့ကြသလိုဖိလစ်ပိုင်နိုင်ငံမှာလည်းနိုင်ငံတော်ဝန်ကကျောင်းတွေကိုပိတ်ထားဖို့အတွက်နှိုးဆော်ထားတယ်လို့သိရပါတယ်ရှင်။နရီဇီယာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရီဇီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.nariziya.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီဇီယာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။